အဲ့လိုကိတ်ဖို့တွေပါဖို့တွေဆိုပြီးတော့စော်ရာမျိုးတွေပြုပြင်မာမျိုးတွေအဲ့ဟာမျိုးတွေတော့ဟိုစိတ်ကူးထဲမှာမရှိဘူးပေါ့နော်ခိုးမူရင်းပုံစံလေးပျောက်သွားပြီးတော့တခြားတယောက်ဖြစ်သွားမှာအဲ့ဟာမျိုးကိုလည်းမလိုချင်ဘူးညကိုရဲဒါလီရဲ့ဒါလီကြိုက်တဲ့ပုံစံလေးရဲ့အဲ့လိုပင်ပင်ပပတွတ်တွဲ slim လေးအဲ့လိုပေါ့ model size ပုံစံမျိုးလေးကိုအရန်သဘောကျငငယ်တွေကကိုသဘောကျတဲ့အမားတွေပါကြီးကြိလိုက်လို့ရှင်အဲ့လိုပုံစံမျိုးလေးပေါ့နော်ငငယ်တော့ကဆိုဘယ်လိုပြောမလဲမထထဝင်းတို့ပါတော့အဲကွာအဲ့ဒါလေးဆိုအရန်သဘောကြာညီမအဲ့လိုပုံစံနေအရန်သဘောကြာရတဲ့အတွက်ဟိုကိတ်တာတို့ပါဟိုကြတော့ဒါဘောဟိုအဝိစားဝင်လဲလှတယ်ချားလူမြင်ဆိုဆိုလို့ရှင်လဲလှတယ်ဗောနော်ညီမလူလေးဝင်လှတယ်လို့မြင်ရဒါပေမဲ့ကွာအဲ့လိုမျိုးပုံစံဟိုညီမကြိုက်အရန်နှစ်သက်တဲ့ပုံစံမဟုတ်တဲ့ခါကြတော့အဲ့လိုကိတ်ဖို့တွေပါဖို့တွေဆိုပြီးတော့စော်ရာမျိုးတွေပြုပြင်မာမျိုးတွေအဲ့ဒါမျိုးတွေတော့ဟိုစိတ်ကူးထဲမှာမရှိဘူးဗောနော်ဒါပေမဲ့သူများကဟာတချို့ကိုလုံးလှလှလေးကိတ်ကိတ်လေးနဲ့တချို့ကိတ်ပြီးတော့အရန်လှလှလေးရှိရလေအဲ့ဒါလေးကြတော့ငေးမိတယ်ဗောနော်ငေးမိတယ်ဟာသဘောကျမိရဲ့ဒါပေမဲ့အဲ့လိုမျိုးကိုကိုတိုင်းကြတော့အဲ့ဒါမျိုးတိတ်ဖို့မကြကိုတိုင်းဆိုကိုခန္ဓာကိုယ်မှာလိုချင်လားဆိုရင်တော့တိတ်ဖို့မကြအဲ့လိုမျိုးပြင်းတာလည်းပါမှာဗောနော်ဂျင်ဆောတခါတည်းထည့်ပြောလိုက်တော့အရင်ပြောင်းလဲလိုက်လို့ရှင်ကိုယ့်ရဲ့ငခိုးကိုယ့်ဟိုငခိုးမူရင်းပုံစံလေးပျောက်သွားပြီးတော့တခြားတယောက်ဖြစ်သွားမှာအဲ့ဒါမျိုးလည်းမလိုချင်ဘူးအဲ့ဒါကြောင့်လည်းမလုပ်ဖြစ်သေးရပါဘူးเนาะပြီးတော့ဟိုခွဲစိတ်တယ်ဆိုတော့အနေချင်းတော့သူ့ရဲ့ side effect တွေရှိရယ်လေဟိုအနေရလုံးဝကင်းတယ်ပြောရင်တော့တစ်နှစ်တစ်ချိန်ကြာဘာဒီ silicone ထည့်တယ်လို့ပါလို့ဆိုလို့ရှင်လည်းဘာဖြစ်လာမလဲမသိနိုင်ဘူးဟိုစိတ်ချတယ်ပြောလဲကိုယ့်ခန္ဓာကိုယ်ထဲမှာတခြားအဲ့လိုမျိုးပစ္စည်းတစ်ခုထည့်တာဆိုအဲ့ဒါမျိုးကြတော့ကြောက်တယ်အဲ့ဒါကြောင့်လည်းမလုပ်ဖြစ်သေးရပါပြီးတော့ဟိုအရင်လဲအပြောင်းလဲကိုလည်းအရင်မကြိုက်လို့ပါဟုတ်ညနာပဲပိုင်းနေလဲဆိုတော့အရင်တော့ဆိုဒါလေးမျက်လုံးလေးကအဲ့လိုပေါ့နည်းနည်းလေးဒါလေး Chinese နည်းနည်းဆက်တော့အဲ့လိုမျက်လုံးလေးနဲ့ပေးကျင်တယ်အဲ့ဒါဆိုမျက်လုံးလေးပြူးကျင်တယ်အဲ့အဲ့လိုမျိုးလေးပေါ့နော်အဲ့လိုမျက်လုံးအိမ်လေးချဲကျင်တာပေါ့အလုပ်ကျင်တယ်ဒါပေမဲ့အဲ့လိုချဲလို့ရှိရင်ဒဏ်ရအရာတို့ပေါ့နည်းနည်းကြံတယ်လို့ပြောတယ်ဟိုအဲ့ဒဏ်ရကြံမှာကြောက်တာကြောင့်ရောပြီးတော့ဟိုအခုလောစေဆိုလို့ရှိရင်ဒီမျက်ရည်တိတ်လေးဟိုအိုင်းတိတ်အိုင်းလေးတိတ်ဆိုပြီးတော့လေအဲ့ဒါလေးနဲ့ပဲ make up artist လေးကပြင်ပြီးတော့အဲ့ဒါလေးနဲ့လည်းအဆင်ပြေနေတယ်အဲ့ဒါလေးတက်လိုက်ရင်လည်းဟိုမျိုးလုံးလေးနဲ့ပြူသွားတယ်ထင်ရဆိုပြီးတော့အဲ့ဒီတိုင်းလေးပဲဟိုလှုပ်ဖြစ်နေတာပေါ့နော်အခွဲစိတ်တာကြတော့ဟိုငွေကြေးရလဲကုန်ပဲပြီးတော့ကိုရလာလို့ဟိုပြင်အဲ့ result ကြီးကိုမကြိုက်လို့ရှင်ကိုပဲစိတ်ဆင်းရရမှာလေအဲ့အဲ့ဒါကြောင့်လည်းပါဒါပေမဲ့တချို့တော်တော်များတချို့လေးဆိုပြင်လိုက်တယ်လှသွားတယ်ဆိုလို့ရှင်တော့အရန်သဘောကျတယ်ပေါ့နော်ဟောအဲ့ဒါဆိုရင်တော့စိတ်ကဟဲ့ပြင်ရင်ကောင်းလားမသိဘူးဖြစ်သွားတယ်ပြီးလို့ရှင်ဟဲ့မဖြစ်သေးပါဘူးတော်ကြနေဒီဟာကြီးကို result ကိုခန္ဓာကိုယ်မှာကိုမျက်နှာမှာဖြစ်ရမှာဆိုတော့ကိုလက်ခံရမှာလေပြီးရင်နောက်ဆုံးဟိုရလက်ကကိုပဲခံစားရမှာဆိုတော့ဟိုတကယ်လို့အဆင်မပြေခဲ့လို့ရှင်ရင်ကိုမကြိုက်ခဲ့လို့ရှင်ကိုမျက်နှာပေါ်ကြီးမှာဆိုတော့ကိုပဲစိတ်ညစ်ရမှာအဲ့ဒါကြောင့်မလုပ်ဖြစ်တာပါ